ယုံကြည်သူဖြစ်သွားရင်တောင်မှစိတ်နှလုံးကိုအသက်ပြင်ဆင်ခြင်းမရှိဘဲနဲ့ဒီကန့်တစ်ချက်ထဲမှာဒီအတွေးခေါ်တဲ့ပတ်ဝန်းကျင်ကသင်ပေးလိုက်တဲ့အတွေးခေါ်ထဲမှာယဉ်ကျေးမှုတွေကသင်ပေးလိုက်တဲ့အတွေးခေါ်ထဲမှာလူတွေရဲ့တတ်မှတ်ထားတဲ့စံချိန်တွေထဲမှာတွေးခေါ်နေဆဲပဲအဲ့ဒီဘောင်တွေကိုကြော်လွန်ပြီးတော့စဉ်းစားမှကြောက်တယ်ကျမတို့ရဲ့စဉ်းစားမှုတော်တော်များများကဘေးကနေတိဆော
အဲ့လောက်ဒီပညာတက်ဆရာမလို့မင်္ဂလေးဆိုရင်ဥဆောင်လို့မရဒါပါလေယဉ်ကျေးမှုတွေတွေးခေါ်မှုပုံစံဖြစ်တယ်အဲ့တော့အသင်လက်ခံထားတယ်ဆိုရင်တရားအမျိုးသမီးတယောက်ဖြစ်တယ်ဆိုပါစို့ဒါဆိုရင်အသင်ဟာဒီထက်ပိုပြီးတော့အသင်ဖြစ်လို့မရဘူးဆိုတော့အတွေးခေါ်တဲ့နေမှာဝင်သွားပြီဖြစ်တဲ့အတွက်ကြောင့်မလို့အသင်လှုပ်ဆောင်တဲ့ခါမှာဒီထက်ပိုပြီးတော့လုံမှာမဟုတ်ယဉ်ကျေးမှုအသင်အဲ့
ို့ဘယ်လိုတွေးရမလဲဆိုတာသင်ပေးရယ်ဝမ်းနေစရာကျမတို့ကြောင်းနေရဘယ်လိုတွေးရမလဲဆိုတာမသင်ပေးဘူးဘာကိုတွေးရမလဲဆိုတာပဲသင်ပေးရယ်ဒီလိုပဲတွေးရမယ်ဆိုရင်စာအုပ်အလွတ်ကျက်တဲ့နီလန်းမျိုးနဲ့ကျမတို့ဟာတွင်တင်ပေးခြင်းခံရတယ်တမိုင်းကိုတင်တဲ့အခါမှာတမိုင်းကိုပဲကြည့်ပါဖြေပါလို့ပြောရင်တမိုင်းကိုအလွတ်ကျက်ပြီးတော့ဖြေရတယ်ဒါကိုကျမတို့ research လုပ်ပိုင်ခွင့်ကျမတို့မှာမရှိဘူး။ဘာကြောင့်မလို့ဒီလူကဒီလိုလုပ်တာလဲ။အဲ့ဒီနောက်ကိုရရည်ရွယ်ချက်ကဘာလဲဆိုရဲမေးခွန်းတွေကျမတို့မှာပြန်မေးပိုင်ခွင့်လည်းမရှိ။ကျမတို့ရဲ့ mind ကအများကြီး manipulate လုပ်ခြင်းခံရ၊ထိန်းချုပ်ခြင်းခံရတယ်။ရိုက်သွင်းပေးခြင်းခံရ။စက်ယုံတယုံမှာဟိုเนาะစက်ထဲကိုထည့်လိုက်တဲ့အယုတ်တစ်ခုလိုပဲအားလုံးပုံစံတူဖြစ်လာအောင်။ဘဝင်းကျင်နေလူတွေပညာရေးစနစ်တွေအတိုင်းဝိုင်းနေလူမျိုးစုတွေအပေါင်းအသင်းတွေတငယ်ချင်းတွေမိသားစုတွေကကျမတို့ကိုမလုပ်လဲဆိုကျမတို့ရဲ့အတွေးခေါ်ကိုပုံသွင်းတယ်သူတို့နဲ့တူတဲ့လူမျိုးဖြစ်လာကျမတို့ရဲ့အတွေးခေါ်ပုံသွင်းပေးခြင်းခံရချို့သောအရာအတွေးခေါ်တွေကကောင်းတဲ့အရာတွေပါတယ်လို့ဒါပေမဲ့ဝမ်းနေစရာချို့သောအတွေးခေါ်တွေကကျမတို့ကိုဖျားနဲ့ရှောက်လန်းတဲ့အခါမှာတော့မှအောင်မြင်စွာရှောက်လန်းနိုင်ဖို့ရန်အတွက်အစီအတာဖြစ်တယ်။ကျမတို့ရဲ့ယုံကြည်ခြင်းတွေမှာလာပြီးတော့ blockage ဖြစ်စေတယ်။ကျမတို့ရဲ့ဖျားသခင်နဲ့ပတ်သက်ပြီးတော့အားကိုးတဲ့အရာတွေအပေါ်မှာလာပြီး blockage ဖြစ်စေ။အခုခေတ်ဆိုပို့ဆိုတာ social media ။ social media ကျမတို့ရဲ့အတွေးခုံအများကြီးပုံသွင်းတယ်။ဘေးကလာတဲ့သတင်းမှမသိတဲ့အရာတွေကကျမတို့ရဲ့ belief system တွေကိုဝင်လာတယ်။ကျမတို့ရဲ့ပြဿနာဘာလဲဆိုတော့ဘာမှမဆိုကျမတို့ရဲ့အုံနောက်ထဲကိုထည့်။တခါမှပြန်လဲပြီးမေကွန်းမထုတ်ဒါဘသူစီရလာတယ်လေဆိုမေကွန်းကျမတို့မှာမရှိမေကွန်းပြန်ထုတ်တက်ဖို့ရလဲဘသူမှမတင်ပေးခဲ့ကျောင်းနေမှာလဲမေကွန်းထုတ်တဲ့အရာမတင်ပေးခဲ့ပြောလိုက်ရင်အဲ့ဒီတိုင်းအလွတ်ကျရမယ်ဆိုရက် system နဲ့ပဲသွားခဲ့တာဖြစ်တဲ့အတွက်ကျမတို့ရဲ့အတွေးခေါ်ဘာဖြစ်သွားလဲဆိုဒီအတိုင်းပဲလုပ်ရမယ်ဆိုရက်တွေးခေါ်ဝင်သွားသင်ထင်တဲ့အရာတိုင်းကမှန်တာမဟုတ်သင်လက်ခံထားတဲ့ခံစားချက်တိုင်းကမှန်တာမဟုတ်ဖယားခင်တဲ့ဘလို့လက်ခံစေခြင်းလဲဘလို့တွေးစေခြင်းလဲဘလို့မြင်စေခြင်းလဲသင်ယူရအောင်မယ်တခါလေမှာသူများလေဖယားရရှိသလိုကိုကိုကိုချူကလည်းလေဖယားတယ်ငါအားလုံးသိသွားပြီလို့ထင်တယ်ငါခံယူထားတာကပဲအမှန်ငါသိထားတဲ့အရာကပဲအမှန်အဲ့လိုမျိုးဘဝမှာကျမတို့ရှင့်လေကျမတို့ဟာပြုတ်ပြန်သိက်ခတ်တယ်ကျမတို့ကတိုးတက်ဖို့ရန်အတွက်သိက်ခတ်သွားပြီခရစ်တော်ကကျမတို့ကိုလေတွေးခေါ်တက်ဖို့ရန်အတွက်တကယ်အားပေးတဲ့သူဖြစ်တယ်ယေရှုအမြဲကြီးကိုလာတဲ့အခါမှာလူတွေကိုတရားဟောတဲ့အခါမှာဘာတွေးရမလဲဆိုပြီးတော့ယေရှုကမသင်ပေးဘူးဒါပေမဲ့ဘလို့တွေးရမလဲဆိုတော့ယေရှုကသင်ပေးတယ်။ဒါကြောင့်ယေရှုတရားဟောတဲ့အခါမှာအမြဲတမ်းသူကပုံဥပမာတွေကိုထည့်ပြီးတော့အသုံးပြုတယ်။ပုံဥပမာတွေနဲ့တရားဟောတယ်။ဥမာဖခင်ရဲ့နိုင်ငံတော်ဆိုတာဘာလဲမုံညင်းစေးနဲ့တူတယ်လို့ပြောတယ်။ချက်ချင်းကျမတို့နားမလဲတော့ဒါပေမဲ့ကျမတို့ကိုစဉ်းစားခိုင်းတယ်ယေရှုက။ကျမတို့ကိုစင်ချင်ခိုင်းတယ်မေကွန်ပြန်ထုတ်ခိုင်းတယ် What it is Lord ကိုတော့အဲ့ဒါဘာကိုပြောချင်တာလဲပြန်ပြီးတော့မေးရတဲ့အချင်းတွေသွားခိုင်းကျမတို့ကိုစဉ်းစားခိုင်းတယ်ယေရှုကအဲ့ဒါမို့သူ့တရားဟောချက်တည်းကဒဲမရှိဘူးတပည့်တွေကအများအားဖြင့်ပြန်လာမေးရတယ်ကိုတော့ဘာကိုဆိုလိုချင်တာလဲလူတွေကို तू ကအများအားမှစဉ်းစားတတ်အောင်သင်ပေးဘယ်လိုစဉ်းစားရမလဲဆိုတော့
Yeshu ga tin pe de. Nga se ran ma aung lo, nga ho chang ma pi lo, di chang ma pi lo so de, a chang pya che de pe sia ma lo do be ne. Phaya pe de nyan pinya ne, aung myem me chain kala yauk la bi phet de. Hallelujah. Thame de chain kala ma, Daniel ha ba lou ni de tu le, su taung ni de tu. Da thame su taung ne lu pyet pho lo de. Phaya tkin chin no ko nyan pinya to bwa se ba so pi lo su taung ni pho yan twat. Lo at it. Payat came cogo, yam pela boy and dwell a sang and a bolure. Then you chinsay shin it and along that piamble. Block malo tabane, copy niamabe, the bojamine, own journey pela boy and you by yom shiba. Payat can call and pela the creativities in it, talone, a murigo, pupo yandra, yam yare sana shiba. Yare dogu, messengene dugaro, nale yamam ho. Sengene a kama, nale yado quinchi. Then ha, sengene say down machibu so ye. Nale yare queen yabos are weed wabi. Sinjin is re, a loca, nyin the polore. Ayo suicide polore. The Kalimachopper, ah, my Sinjin lolo gowny guy labi guas or she. Hode, gazam shibu, damn the editor a chain be yam. A pie yare tea, payad can see any. A pie yare tea, hallelujah. My Sinjime.